ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်ထားဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးချမ်းသာလူရာဆန္ဒမန္တမြပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။အေဥကံကဖရာကစလို့အလူကံပုဂ္ဂိုလ်မန္တမြကိုအလူဒါနပြုပေကံလူဒန်စွန့်ကြဲခြင်းအမှုကိုပြုကြတဲ့အလူရည်ဆက်လက်နဲ့မကွာရှိကြတဲ့ဥစဉ်တို့အားလုံးသောဓမ္မချစ်ခင်သူတော်စင်များကိုဒီကနေ့ဥစဉ်ဓမ္မဒါနပြုမျှဝေပေးမှာကတော့မြတ်စွာဘုရားဟောကြားထားတဲ့မြတ်စွာဘုရားဟောကြားခဲ့တဲ့တပ္ပုဒိတဒါနဆိုတာလေးကိုဒီကနေ့မျှဝေပေးမှာဖြစ်ပါတပ္ပုရိတဒါနာဆိုတာသူတော်ကောင်းအလူလို့ဒီလိုအနတ္ထိပယ်ရပါအလူဒါနာကိုပြုတဲ့နေရာမှာဖရာလောင်စရှိတဲ့သူတော်ကောင်းတွေဟာအလူဒါနာကိုဘယ်လိုပြုလဲဒါနာပြုတဲ့နေရာမှာဖရာလောင်စရှိတဲ့ရှေ့သူတော်ကောင်းကြီးများဒါနပြုပုံကိုဦးဇင်းတို့တွေ나ယူမှတ်သားပြီးတော့ဒါအတူယူလိုက်နာကြင့်ကြံပွားကြမယ်ဆိုရင်ကောင်းကျိုးချမ်းသာတွေကိုဧကမုတ်ချရရှိကြမှာအမှန်ပါပဲဖယားလောင်စားရှိတဲ့ရှေ့သူတော်ကောင်းကြီးများဒါနပြုပုံကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကတပ္ပုရိတဒါနတုတ်တန်ဆိုပြီးတော့ဟောကြားထားတာရှိပါတယ်ပင်စီမာနိဘေခဝေတပ္ပုရိတဒါနာနိအစရှိတဲ့ပါဠိတော် ਨੇ ဟောကြားထားတာပထမဆုံးနံပါတ်1အနေနဲ့တတ္တာယဒါနံဒေတိတဲ့ဖယားလောင်းစားရှိတဲ့ရှေ့သူတော်ကောင်းကြီးများဟာဒါနပြုတဲ့အခါမှာတတ္တာယတထာတရားဖြင့်ဒါနံအလူကိုဒေတိပေးလူတယ်တဲ့ဒါနပြုတဲ့နေရာမှာယရနာ၃ပါးကံကံကျူတရားပေါ်မှာယုံကြည်တဲ့တတ္တာတရားနဲ့ယုံကြည်မှုရှိတဲ့တတ္တာတရားနဲ့ပေးလူကြတယ်တဲ့အလူဒါနတွေကိုပြုကြတာဖြစ်တယ်ဒါဘုရားလောင်စရှိတဲ့ရှေ့သူတော်ကောင်းများကဒါနဆိုတာပေးကံလူတန်းစွန့်ကြဲတာတချို့ဒါနပြုတယ်သူများကဲ့ရမှာဆိုလို့လူလိုက်ရတာမျိုးသူတပားတွေကတိုက်တွန်းလို့လူလိုက်ရတာမျိုးကိုကိုတိုင်ကတဒါမပါပဲနဲ့ယရနာသုံးပါးကံကံကျူတရားပေါ်မှာယုံကြည်တဲ့တဒါတရားမပါပဲနဲ့ဒါလူလိုက်ရတာမျိုးတူရှိတယ်ပေါ့အဲ့တော့ရှေ့သူတော်ကောင်းများကတော့အဲ့ဒီလိုမဟုတ်ဘူးတဲ့အလူဒါနပြုတဲ့အခါမှာဘလို့ပုဂ္ဂိုလ်မျိုးကိုပဲလူရလူရဘာအကြောင်းနဲ့ပဲဒါနပြုရပြုရပေါ့တထာတရားနဲ့လူတန်းပါတယ်တဲ့တထာယဒါနံဒီတီဒါနံပါတ်1နံပါတ်2ကတက္ကိစံဒါနံဒီတီတဲ့တက္ကိစံယူသေးစွာဝါကောင်းမွန်တန့်ရှင်အပြစ်ကင်းအောင်ပြု၍လူဝယ်ပစ္စည်းကိုကောင်းမွန်တန့်ရှင်အပြည့်ကင်းအောင်ပြုပြီးတော့ဝါအလူကံပုဂ္ဂိုလ်ကိုရူရူတေတေလေးလေးစားစားဒါနံအလူကိုဒေတိပေးလူ၏တဲ့တက္ကိစံယူတေစွာဒါနံအလူကိုဒေတိပေးလူတယ်တဲ့ရှေ့သူတော်ကောင်းများဟာအလူဒါနတစ်ခုကိုပြုပြီးဆိုရင်ပေကံလူဒန်းစွန့်ကြဲခြင်းဆိုတဲ့အမှုကိုပြုပြီးဆိုရင်ကိုပေးကံလူတန်းစွန့်ကျဲမဲ့လူဘဝတ္ထုကိုတန်တန်ရှင်းရှင်းမုံမုံမြက်မြက်ကောင်းကောင်းမုံမုံလေးပြုလုပ်ပြီးတော့လူတယ်တဲ့အလူကံပုဂ္ဂိုလ်ကိုလည်းပဲယူယူတေတေလေးလေးစားစားပြုလုပ်ပြီးတော့ယူယူတေတေလေးလေးစားစားစိတ်နဲ့ကာယကံမှုဝစီကံမှုယူတေလေးစားတဲ့စိတ်နဲ့ယူယူတေတေလေးလေးစားစားပေးကံလူတန်းနေဒါတက္ကိစံဒါနံဒီတိ
နံပါတ်3ကကာလီနဒါနံဒီတိတဲ့ကာလီနအခါအားလျော်စွာဝါပိလူတင့်ရာအခါမှာဒါနံအလူကိုဒေတိပေးလူတယ်ဖျားလောင်းစားရှိတဲ့ရှေ့သူတော်ကောင်းကြီးများဟာအလူဒါနကိုပေးလူတဲ့အခါမှာအခါအားလျော်စွာပေးလူတင့်ပေးလူတင့်ရာအခါမှာဒါနံအလူကိုဒေတိပေးလူတယ်ဒါကိုနားလည်အောင်ပြောရင်ကုခိလူဆိုရင်တော့ဝါစုသင်္ကန်းတွေစက္ကလူဒန်းရမယ်ချိန်ခါကာလမှာဝါစုသင်္ကန်းကိုဒါစက္ကလူဒန်းတယ်ပေါ့ကထင်ယာတီမှာလည်းပဲကထင်သင်္ကန်းလူဒန်းတယ်မနက်ပိုင်းမှာစွန်ဘောစဉ်ချိုးချင်းရတာအဖျားပြားကိုလူဒန်းစက္ကတ်ညနေပိုင်းမှာအဆက်တဲ့အဖျော်ရမကများကိုဒါစက္ကတ်လူဒန်းတယ်ပေါ့နေမကောင်းတဲ့ခါမကြမ်းမာတဲ့ခါမှာစေဝဓက်စာတွေကိုဒါလူဒန်းတယ်ပေါ့အဲ့ဒီလိုကာလေနအခါအားလျော်စွာဝါပိလူတင့်ပိလူတင့်ရအခါမှာဒါနံအလူကိုဒေတိပိလူတယ်ဒါရှိဘုရားလောင်စရှိတဲ့သူတော်ကောင်းများကဒီလိုပိလူတာလေနံပါတ်၄ကအနုဂဟိတစိတ်တော်ဒါနံဒေတိအနုဂဟိတစိတ်တော်ပစ္စည်းဥစ္စာတွေ့တာခင်မင်ယူငင်သိမ့်ပိုက်တတ်သောလောဘမူစိတ်မရှိသည်ဖြစ်၍ဝါရရရောရောမနှမျောမတွန့်တူပေးလူလူသောစိတ်ရှိသည်ဟုတဝါဖြစ်၍ဒါနံအလူကိုဒေတိပေးလူရယ်ကိုပေးလူလိုက်တဲ့လူဝဲပစ္စည်းအပေါ်မှာလောဘနဲ့ညှိကပ်ပြီးတော့မหนีဘဲနဲ့တွေ့တာပြီးတော့မหนีဘဲနဲ့ရရရောရောမနှမျောမတွန့်တူဘဲနဲ့အလူဒါနကိုရှေ့ဖရာလောင်းသူတော်ခေါင်းများဟာပေးလူကြတယ်နံပါတ်5ကအတ္တနိစပရိစအနုပဟိစဒါနံဒေတိအတ္တနိစမိမိဤဂုံကို၎င်းပရိစသူတပါးတို့ဤဂုံကို၎င်းအနုပဟိစမထိုးနှက်မချေဖြတ်မှု၍ဒါနံအလူကိုဒေတိပေးလူဤသူတပါးအလူတို့ကဲ့ရဲ့မိမိအလူကိုတော့ချီးမွမ်းပြီးတော့ဂုံတို့ဂုံပြိုင်မမာနတွေနဲ့ရှိသူတော်ကောင်းဖရာလောင်းသူတော်ကောင်းများဟာအလူဒါနတွေကိုမပြုတ်ဘူးတဲ့သူတပားကိုလည်းမထိခိုက်ဘူးမိမိကိုယ်ကိုလည်းမထိခိုက်အောင်ပေးလူတယ်တဲ့ငါးချက်တဒ္ဒါယဒါနံဒေတိနံပါတ်1တဒ္ဒါယနဲ့ပေးလူတယ်နံပါတ်2ကတက္ကိစံဒါနံဒေတိယူယူတေတေပေးလူတယ်နံပါတ်3ကကာလီနဒါနံဒေတိအခါအားလျော်စွာပေးလူတင့်ပေးလူတင့်ရအခါမှာပေးလူတင့်ပေးလူထရအခါမှာအလူဒါနကိုပေးလူတယ်အနုဂိတစိတ်တော်ဒါနံဒေတိပစ္စည်းဥစ္စာမှာတွေ့တာညှိကပ်တဲ့လောဘမှုစိတ်မရှိဘဲနဲ့ပေးလူတယ်အတ္တနိစပရိစအနုပဟိစဒါနံဒေတိတဲ့နံပါတ်5ကမိမိသူတပါးဥသားကိုမထိခိုက်အောင်ပေးလူတယ်တဲ့သူတပါးလူကိုလည်းမကဲ့ရဘူးမရှုတ်ချဘူးဟလာမိမိကိုယ်ကိုယ်လည်းပဲဂုံတင်ပြီးတော့လူတာမျိုးမဟုတ်ပဲနဲ့တဲ့သူတပားမိမိနှုတ်သားမထိခိုက်အောင်ပေးလူတယ်တဲ့ဒါရှိဘုရားလောင်စရှိတဲ့ဒါသူတော်ကောင်းတွေရဲ့အလူပဲတဲ့တဏီအဖြစ်ပြောရင်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ဒါအလိုတော်ကြားအလူဒါနပဲဒါကြောင့်ဥစဉ်တို့အလုံးသောဓမ္မကြည့်ခင်သူတော်ရှင်များဒါနတစ်ခုပြုတဲ့နေရာမှာကောင်းကျိုးချမ်းသာတွေများပြဖို့အတွက်ကောင်းကျိုးချမ်းသာတွေပြည့်ပြည့်စုံစုံနဲ့ရရှိဖို့အတွက်ပေးလူတဲ့အခါမှာနံပါတ်1ယုံယုံကြည်ကြည်နဲ့ပေးလူဖို့လိုအပ်ပါတယ်ယန္တနာ3ပါးရဲ့အကြောင်းကိုသိပြီးတော့ယန္တနာ3ပါးကိုကြည်ညိုပြီးတော့ကံကိန်းအကျိုးတရားကိုယုံကြည်ပြီးတော့တရားတရားနဲ့ဒါပေးလူကြရမှာဖြစ်တယ်နံပါတ်1ကလူဝဲပစ္စည်းကိုလည်းပဲတန်တန်ရှင်းရှင်းမုံမုံမြတ်မြတ်ကောင်းကောင်းမုံမုံပြုတ်လို့ပြီးတော့လူကံပုဂ္ဂိုလ်ကိုလည်းပဲယုတိလေးစားတဲ့စိတ်နဲ့ဒါတက္ကိစဒါနဖြစ်အောင်နံပါတ်1အနေနဲ့ပေးလူကြရမှာဖြစ်တယ်။နံပါတ်3ကကာလီနဒါနံဒေတိအခါအားလျော်စွာတင့်လျော်တဲ့အခါမှာပေးလူတင့်ပေးလူထိုက်ထိုက်ရအခါမှာအလူဒါနကိုဒါပေးလူကြရမှာဖြစ်တယ်။နံပါတ်၄ကအနုဂိတစိတ်တော်ဒါနံဒေတိမိမိရဲ့လူဒန်းလိုက်တဲ့မိမိရဲ့ပစ္စည်းဥစ္စာအပေါ်မှာနှမျောခြင်းတွန့်တူခြင်းမရှိဘဲနဲ့
ဒါရရရောရောစေတနာပြက်ပြက်တရားထက်ထက်နဲ့ဒါပြီးလူချရမှာဖြစ်တယ်ပြက်သားတဲ့စေတနာပြက်သားတဲ့စေတနာတွေထားပြီးတော့တရားတရားတွေနဲ့ပြီးလူချရမှာဖြစ်တယ်နောက်နံပါတ်5ကအတ္တနိစ္စပရိစ္ဆအနုပဟိစ္စဒါနံဒေတိတဲ့မိမိရောသူတစ်ပါးရောနှစ်ဦးသားမထိခိုက်အောင်ဂုံတုဂုံပြိုင်ဆိုတာမျိုးမဖြစ်ရအောင်သူတစ်ပါးရဲ့အလူကိုကဲ့ရဲ့ခြင်းမရှိမိမိရဲ့အလူကိုလည်းပဲဂုံတင်ခြင်းကြီးမှုခြင်းမရှိဘဲနဲ့ဟလာသူတစ်ပါးမိမိနှစ်ဦးသားမထိခိုက်အောင်ဒါပြီးလူကြရမှာဖြစ်ပါတယ်ဒါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့အလိုတော်ကြဒါနပြုနီးတနည်းအားဖြင့်ဘုရားလောင်စရှိတဲ့ရှေ့သူတော်ကောင်းများဟာဒီလိုမျိုးအလှူဒါနတွေကိုပြုကြတယ်ဆိုတာကိုဒါဒီကနေ့အလုံးသောဓမ္မချီးကင်းသူတော်ကောင်းများ나ယူမှတ်သားပြီးတော့မိမိတို့တွေလည်းပဲလိုက်နာခြင်းကျင့်သုံးခြင်းဖြင့်ဒါကောင်းကျိုးချမ်းသာအကျိုးတရားတွေများစွာကိုဒါရရှိကြလိမ့်မယ်လို့ဒါဒီလိုယုံကြည်တဲ့တရားတရားထားပြီးတော့လိုက်နာကျင့်သုံးဆောင်ရွက်ကြရမှာပဲဖြစ်ပါတယ်။ကဲအားလုံးတို့ဓမ္မချစ်ခင်သူတို့ဇင်များတပ္ပုရိသဒါန၅မျိုးကို나ယူပြီးတဲ့အခါမှာအားလုံးတို့ဓမ္မချစ်ခင်သူတို့ဇင်များဒီကိုစိတ်နှပြကျမ်းချမ်းသာစွာနဲ့သာသနာအကျိုးကိုစတဲ့တပုတေဘူးဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှိပ်ဘန်သူဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတို့ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။